လောင်းစားဝိုင်းလည်းရှိတယ်လို့ပြောတယ်လောင်းစားဝိုင်းရှိအဲ့နာမှာကားရထားမှာသူတို့ကားဖွင့်လိုက်တဲ့ချိန်မှာကလေးတွေကမှလာတဲ့ချိန်နဲ့လမ်းကနေမှဖြတ်လာတဲ့ချိန်နဲ့ကလေးတွေကိုတိုက်မိတဲ့ခါကျတော့နည်းနည်းစကားများကြရင်နဲ့သူတို့အဖွဲ့ကလည်းမူးနေကြတာပေါ့နော်အဲကလေးတွေကတော့မူလာမမူလာတော့အဲ့ဒါတော့ကျွန်တော်ပြောနိုင်ဘူးထိုးရဲကြိတ်တဲ့အဆင်ဖြစ်သွားတော့ဖြစ်တဲ့ခါကျတော့သူတို့ကဝိုင်းလာပြီးမှအကုန်လုံးကားလို့လာပြီးမှရိုက်နေပြီးမှဟိုဖောက်ဖန်းခေါ်ရတော့ပေါ့နော်သူတို့လူပေါင်း10လောက်ရှိတယ်လို့ပြောသူတို့လက်လက်တွေလည်းပါတယ်ပေါ့နော်အဲ့လိုမျိုးတော့ဒီမှာသိရတယ်အဲ့နောက်ပိုင်းမှာဒါရောဘာသတင်းမှမရဘူးပေါ့နော်ဒါမနေ့ကမှရမရဖတွေကနေတင်သူတို့မိဘတွေကိုပြောလိုက်ပါသူတို့ဒီပိုင်းပေါ့နော်ဂျင်းတော့သူတို့လုတ်ပေးပါမယ်အလားတွေ့ပါဆိုပြီးမှပြောတယ်တဲ့ဒီအိမ်ကပြောတာဗျ။အော်မိသားစုကလည်းတကယ်လို့တွားခဲ့ရင်တောင်မှသူတို့ကတော့သူ့ရဲ့အလောင်းတွေပေါ့နော်ပြန်ရရင်ဂျင်းတော့ပြီဆိုတာမျိုးအဲ့လိုတွေပြောရရှိတယ်ပေါ့နော်အဲ့ဒါပြန်လို့ရှင်တယ်ပေါ့တခုခုဘယ်လောက်ပေးရပါညာဆိုတော့ဆရာတဲ့ပြောရဲမယ်လို့တိတ်မထင်ဘူးပေါ့နော်ညီမပြမြောက်ပိုင်းရှာရေးရဖွဲ့ဆိုတာရှိတယ်သူကနေပြီးမှကဲဆိုလဲကြာရေးရရှင်းနာမှာဆိုလို့ရှိရင် PCG လိုမျိုးတွေပေါ့အရှင်အရှင်ဆိုင်ရေးကျိုးဆောင်အဖွဲ့ပေါ့နော်သူတို့ယုံနေရှိတယ်သူတို့နဲ့ဆက်တွေ့ပြီးမှဆောင်ရွက်တာဟိုတွေရှိတယ်နောက်ပြီးတော့ဒီကာဝေးစည်းချုပ်ယုံဘုံကိုတော့တင်ပြဟားတာတွေဟိုရှိတယ်ပေါ့လေတေချာထဲမှာလုံနေတယ်ဒါပေမဲ့ကျွန်တော်ကပြေဆုံးတဲ့အထိတူပြီးတော့ကျွန်တော်လုံလိုက်မယ်လို့မထင်ဘူးရိုးဖန်သွားလို့ပဲယူဆတယ်ပေါ့အဲ့ဒီအတွက်လွတ်မြောက်ရေးအတွက်ကျွန်တော်တို့တောက်လျှောက်ကြိုးစားနေတာပေါ့ကြိုးစားနေတဲ့အချိန်မှာဟာအခုဒါတေသွားပြီဆိုတဲ့ဥစ္စာကြားရတဲ့ခါကျတော့ဒါတော်ဖို့မှာစိတ်မကောင်းစရာပါပဲပြောင်းစုအတွက်ပေါ့ဒီမိုကရေစီအတွက်ကျွန်တော်ဖယ်ရနိုင်ငံတည်ဆောက်ဖို့အတွက်ဟိုဒီဆောင်ရွက်နေကြတဲ့အချိန်မှာဒီတိုင်းတိုင်းချင်းချင်းပေါ့နော်လက်နဲ့နဲ့ပေါ့နော်အနိုင်ကျင့်တော့လေးဆက်တဲ့ဟာတွေတပ်ဖြတ်တဲ့ဥစ္စာမျိုးတွေကတော့တော့မရှိတဲ့တော့ဘူးလို့ကျွန်တော်ယူဆတယ်ဘလို့မှအဖြေမဟုတ်ဘူးနော်တိုင်းသားတော်တပြိုးနဲ့တပြိုးမုန်တီးပြီးမှဒီပြောင်စုတိဆောက်တဲ့နေရာမှာအဟန်ဒါအနောက်ရှက်တွေဖြစ်လာတာပဲရှိရနောက်ဆိုတော့တော်လိုင်းရေးအဖွဲ့စည်းတွေဆိုသူတွေကနေပြီးမှဖရယ်ပြောင်စုဆိုပြီးမှတောင်းဆိုနေပြီးမှပေါ့နော်ဒီကျန်းဝတ်တွေကိုဟောတာမန်လူခွင့်ရေးတွေကိုဟောလိုက်နာနိုင်မှုမရှိဘူးဆိုလို့ရှိရင်ကျွန်တော်လည်းယူရချက်လဲသူတို့လည်းတော်လိုင်းရေးလည်းအောင်မြင်မှာမဟုတ်ဘူးဗျပြည်လူလူနဲ့ဖြစ်တဲ့ပြဿနာမှာပို့သူတို့ပို့တော့မှဆင်ခြင်တင့်တယ်ပေါ့နော်ကိုယ်လုံးလို့ခြေကတော့ကျွန်တော်တို့ဒီနေပြည်ကသတင်းတွေကတိတိကျကျပေါ့နော်ဒေရှားတဲ့သတင်းညာကျွန်းစီမှာမတက်ပါဘူးဒါပေမဲ့ဒီ online မှာတွေ့ရတဲ့သတင်းတွေရပေါ့နော်ကျွန်တော်တို့လည်းဟိုသက်ဆိုင်ရာဒီအုပ်ချုပ်ရေးလူကြီးတွေကတော့အဲ့မှာကျူးလွန်နေတဲ့ကျွန်တော်တို့ဝန်ထမ်းတွေကိုခေါ်မှဖြစ်ဖြစ်နေတဲ့အခြေဖြစ်ပါလေဘာလို့ဒီနေမိုးလို့ခေါ်ရဲပါလဲတုံခေါင်းလားအဲ့တော့ကျွန်တော်တို့ဟိုကျွန်တော်တို့တိုင်းဌာနမှာပေါ့နော်ခေါ်မှသူ့ကိုဖြစ်ဖြစ်နေတဲ့နေသဖြစ်ပါလေအလုံးဝမတိတာတော့မဟုတ်ဘူးကဲအဖြစ်မှလည်းကိုသိစေနေတာပါကျွလွန်လာတော့ဟုတ်ပြီလို့သူလည်းဝန်ခံတယ်လို့တော့ပြောပါတယ်ဒါပေမဲ့သူအချင်းချင်းပေါ့နော်အဲရံဖြစ်တဲ့ဒီကိစ္စအနေနဲ့သာမကုလိုမျိုးဖြစ်သွားတယ်ဆိုတော့အဲထွေးဆူချက်တွေရှိပါတယ်လူကျင်လာတော့ကေဝအနေနဲ့သူ့ကိုအမိန့်ပေးပြီးမှအဲ့မှာတုံ့လုပ်တာအမျိုးတို့ကမဟုတ်ဘူးပေါ့ကျွန်တော်တို့ KO ရဲ့တာဝန်ရအဲ့လိုမျိုးတို့ကမဟုတ်ဘူးပေါ့သူတို့ချင်းချင်းစားရင်တောက်ရင်နဲ့ဒီအချင်းဖြစ်သွားတယ်စကားပြညာရနေပြီးကြတယ်ဆိုတော့ထိတ်ဆုချက်တွေတော့ရှိပါတယ်ကျွန်တော်တို့လည်းတိတိကျတော့မပြီးဘူးနော်ဒါပေမဲ့တခုရှိတာကတော့6ရက်မြန်မာဖြစ်တာမြို့နယ်မုန်းနဲ့ဖြစ်တယ်လို့ကြားတယ်ဒီလူတန်းမို့လူတေမို့ဖြစ်တဲ့ကိစ္စကတော့ခြားဖို့ကိုနဲ့ဖြစ်တယ်ဆိုတော့ဒီမှာကျွန်တော်တို့သိသိလို့ရပါတယ်ကျွန်တော်တို့ KO ဝန်ထမ်းတွေပြောတာတော့မဟုတ်ဘူးလို့ပြောတယ်ဒီဟာတကြီးပေါ့နော်တကြီးကတော့ခင်ဗျားတို့လိုက်မယ်ဆိုလို့ရှိရင်ပတ်စံပေးပါကျွန်တော်လိုက်ပေးမယ်လို့ပြောတယ်တဲ့အထွတ်ဆုံးချက်စားလို့ပဲရှိပါတယ်ပြရတဲ့အကြောင်းရင်းကမူတည်ပါပါအဲဒီကလေးရဲ့မိဘအနေနဲ့တွေ့ဖို့တော့ရှိတယ်လို့တော့ပြောကြတယ်ကျွန်တော်ရံဝေးရတယ်ခိခိတဲ့နေရာတော့အကြောင်းသူတို့ဘက်ကနဲ့အကြောင်းမကြားလို့ရှိရင်တော့ကျွန်တော်လည်းဘာမှတိတိကျပြောချလို့တော့ကျွန်တော်တော်လည်းအဆင်မပြေပါဘူး။ဒါပေမဲ့မွားချင်းကတော့ခုလိုမျိုးလူကျေမို့လူတိုင်မို့ဖြစ်တာဟာတော့ဒီမိဘနဲ့တော့အတူဆုံးဖို့ဆိုတာကျွန်တော်တို့ကေဝမူလည်းရှိပါတယ်။အတူဆုံးလို့တော့ကျွန်တော်လည်းဖြစ်နိုင်မယ်လို့တော့ကျွန်တော်ယုံကြည်ပါတယ်။အဲဒါလည်းအခုပြောလို့စောပါတယ်။စောပါတယ်ဆိုတာခုနကပြောလို့ပေါ့နော်။အဲဒီအတိကတော့ဘာကြောင့်ဖြစ်တယ်ဒီကိစ္စတွေဒီကိစ္စနာတွေဘာကြောင့်ဖြစ်တယ်ဆိုတာသိသိရမှာဖြစ်တယ်ပါလေဒီလိုလူစုဘက်ကနဲ့အကြောင်းတတဲ့ဘက်ကဘာမှအများမားတာလဲပေါ့နော်ကျွန်တော်တို့ဝန်ထမ်းကဘာကြောင့်ဒီလိုလုပ်တယ်ဆိုတာတော့ဒီစီကတော့သိသိရမှာဖြစ်ပါတယ်ဟာဖေးဖြစ်ဒီလိုလူစုနဲ့ခုလိုမျိုးဖြစ်တယ်ဆိုတာတော့ကျွန်တော်တို့လူတွေလည်းမားတာတော့ရှိမှာပါဖြစ်မှာပါဒါသူကဆရာဆရာသိသိမှာရေးယူတာပဲတော့ရှိမှာပါ